မင်္ဂလာပါ Dreambridge English Center ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့ပြပြပေးမယ့်ဟာလေးကတော့ common illnesses you should know မကျန်းမာခြင်းတွေနဲ့ပတ်သက်ပြီးတော့မှသုံးတဲ့စကားလုံးလေးတွေကိုပြပြပေးမှာဖြစ်ပါတယ်။ Okay, let's get started. Cold အေးမိခြင်း cough ချောင်းဆိုးခြင်း fever ကိုယ်ပူချိန်မြင့်ခြင်း headache ခေါင်းကိုက်ခြင်း stomachache ဝမ်းဗိုက်နာခြင်း toothache သွားကိုက်ခြင်း earache နားကိုက်ခြင်း diarrhea ဝမ်းပျက်ခြင်း nosebleed နှာခေါင်းသွေးရှင်းခြင်း sore throat လည်ချောင်းနာခြင်းတို့ဖြစ်ပါတယ်။ကဲဒါဆိုရင်ကျန်းမာရေးနဲ့ပတ်သက်တာလေးတွေကို English လို့သုံးတတ်မယ်လို့ညွှန်လင်းပါတယ်နော်။နောက်ထပ်ဗီဒီယိုမှာလည်းပြန်လည်ဆုံတွေ့ကြပါမယ်။ Bye bye. Good night.